ဟုတ်ကလားတို့ကရေသက်ချဆိုရေသက်ချလိုက်တာဘာလို့ချတာတော့သိဘူးနော်သိသလားသိပါဗျာဟင်တို့နှုတ်ဒီလာထိုးတာတို့စိတ်တွေကပူလွန်းတော့ပြနေတယ်စိတ်မတည်ကြဘူးပူတာကိုခန္ဓာရဲ့ရှိတဲ့ဓာတ်တွေဖောက်ပြန်တော့တွေးဆူပါတယ်တွေးဆူတော့စိတ်ပူပါတယ်ပူတော့လှူးနေတဲ့အချိန်ကိုစိတ်တွေဟိုရောက်ဒီရောက်မရောက်အောင်အေးတဲ့ရေလေးနဲ့ကတ်ခိုင်းတာဟုတ်တယ်နော်ကျောင်းတကာကြီးမှတ်တာနော်တော်ဒီရေသက်တာချတာရေသက်ချမှာဘူးစိတ်ပူသေးဗျာဟင်တို့ငယ်ကဖြစ်ခဲ့ဘူးတာဗျတို့အမေကဟိုသူ့ရေသက်ချဘူးအမေရေသက်မချဘူးဗျတို့ခိုင်းတာတို့ကရေသက်ချရတာဘူးဘုန်းကြီးကဘာဆိုလို့ဆိုမှမသိဘူးဘယ်နာဆုံးလို့ဆုံးမှမသိဘူးရေသက်ချလာတော့တောက်ချတယ်ငါရေပုံများတော့ပါလားတန်တော့လိုက်ဒီတောက်ချလိုက်ငါရေပုံများတော့မှလားပြန်ယုံလိုက်ဒါပြီးတော့ရှေ့ကြိုပြီးပူသေးဗျဒါပြီးအမျှမှကျေအော်ရဲပါမလားပါသေးဗျရေသက်ချမှဘိုးတောင်ပူသေးတယ်နော်ဟုတ်ကလားချဘူးလားတို့လို့တမကြီးတယ်ဟုတ်ကလားဒီသက်ချတဲ့ရည်ရွယ်ချက်ကအဲ့ဒီပူးနေတဲ့စိတ်ကိုအေးအောင်ရေနဲ့ကတ်ခိုင်းတယ်ရေကိုကတ်ခိုင်းတယ်နော်ဟုတ်တယ်နော်အဲ့တော့ရည်စကလေးကြည့်နေပါဒီမှာတော့ခွက်သေးပါတို့ထုံးစံတိုင်းဆိုရင်ကလားလက်ထက်ကတော့ခရားလေးနဲ့ခင်ဗျားတို့ကိုယ်နေကျောင်းတကာနဲ့ကျုပ်နဲ့အပြင်ထွက်ရကျုပ်တို့မဆိုရဘူးခုကျောင်းတကာကကျုပ်တို့ကိုရှေ့နေငါလို့သာဆိုရသူတို့ကိုယ်တိုင်ရည်သက်ခွက်တိုင်းပြီးတို့ရှိကိုဆိုရမှာတို့ကတက်တည်ခံလိုက်ရတက်တည်လိုက်ရတာပါအရှင်ဘုရားတပည့်တော်ဟောဒီကျောင်းကိုဘာကိုရည်သူ၍လူပါသည်ဒီရည်သူချက်တိုင်းတပည့်တော်ဘယ်သူ့ကိုလိုချင်ပါသည်အဲ့ဒါကိုရှောက်လို့ကြီးစိတ်ချအမြဝေကြတော့ဒီပြောင်းလာပြီးဒီပိဋကကိုဝေရတာပါဟုတ်နော်အဲ့တော့ဒီစိတ်ချတော့တို့ဒီခရားထိတ်ကလေးတော့ရေလုံးလေးရှိမှာနော်ရေကြီးတဲ့ရောက်တော့သက်ဆုံးပါခရားထိတ်မှာရေလုံးလေးတော့ရှိတယ်ခရားထိတ်မှာရေလုံးလေးပါဗျာရေကြီးပေါ်ရောက်တော့ရှိပါအဲ့ဒါကိုအတိကချင်းဖြစ်မြင်အောင်ရှုခိုင်းနှစ်ချက်ရေကိုတတိနဲ့စိတ်ကိုကတ်ထားတာကဒီလှူးနေတဲ့အချိန်ကိုစိတ်ကလေးအေးနေအောင်တီးနေအောင်လို့နော်ဟုတ်နော်အဲ့ဒီစိတ်ကလေးတီးနေအေးနေတဲ့အတိုင်းရေစက်ကိုကြည့်လိုက်တဲ့အခါအဘောကကျလာတယ်အောက်ကျပြက်ကျသွားတယ်ဘောကကျသွားတယ်အောက်ကျကုန်းသွားတယ်အဲ့ဒါဒီတီးနေခြင်းဖြင့်ဖြစ်ပျက်ကိုမြင်ရမှာနှစ်ချက်နော်ဒီစက်ချရည်ရွယ်ချက်သူပြောတယ်လို့ချဘူးသလားမချဘူးပါဘူးဗျာမိုးမိတ်သားလေးပါဦးချီရင်ဟင်ချဘူးပါဗျာတို့ကဝကြည်တန်းကြီးဟုတ်ဗျာတို့ပင်မခံမောခံပြောတာကဒါဒီသိစီခြင်းလို့ကွမှန်ပါဗျာလောက်တော့အောင်ကွထုံးတန်းနဲ့မပြီးနဲ့ဒီစက်ချတာအဲ့ဒီနှစ်ခုနဲ့ဒီစက်ချတာစိတ်ကလေးဘူးနေတဲ့စိတ်ကလေးပြီးအောင်ပြင်းနေတဲ့စိတ်ကလေးတီးအောင်ဟုတ်နော်ပြီးတော့အဲ့ဒါလေးကိုပေါ်လာလိုက်ပြက်ကြသွားလိုက်ပေါ်လာလိုက်ပြက်ကြသွားလိုက်အဲ့ဒါလေးပြီးနေခြင်းဖြစ်ပျက်ကိုမြင်အောင်တောင်းတယ်ခုအဲ့တော့ဒီကုသိုလ်ကအကျိုးပေးတဲ့ဘဝကြတော့အဲ့ဒီအေးနေတာလေးကိုစိတ်ကပ်ထားတဲ့ဟာကဘယ်ဘဝရောက်မတောင်းမတမကြောင်းမကြဘူးသာစုတွေနေလားလူတိုင်းတောင်းတာမဟုတ်ဘူးလားမတောင်းမတမကြောင်းမကြဖြစ်ရပါလို့ဤဆိုအဲ့လိုဖြစ်ချင်ရင်အဲ့ဒီတိုင်းကြီးပဲချမှာဖြစ်တာဟုတ်နော်တမန်ပါဗျာအဲ့ဒီတိုင်းကြီးပဲချမှာဖြစ်မှာပေါ့အဲ့ဒီတိုင်းဖြစ်အောင်လို့ဟောဒီလေးကိုစိတ်ကတတ်ထားရတာဟုတ်နော်တမန်အဲ့တော့မတောင်းမတမကြောင်းမကြနဲ့လူဘဝနတ်ဘဝရောက်မှသာသနာနဲ့ကြုံရင်ဒီတရားရှုလိုက်ရင်ဖြစ်ပျက်ကိုမြင်နိုင်တာဖြစ်ပျက်ကိုမြင်နိုင်အောင်လို့ခုနကပေါ်လာတဲ့ပြက်ကြသွားတဲ့ဒါလေးအတိခိုင်းတာနော်တ
တမဗျာ အဲ့ဒါကတို့ဒီဘဝကလူဟောဖြစ်မယ်ဒီကုသိုလ်ကလေနောက်တော့ဖြစ်မယ်ဖြစ်တဲ့အချိန်ကိုသာသနာနဲ့ကြုံလို့တရားကျင့်မယ်ဆိုရင်ဖြစ်ပျက်ကိုမြင်အောင်လို့ဟောဒီကြီးသက်ချတာဟုတ်တယ်နော် တမဗျာ သူပြောတဲ့အတိုင်းချဘူးလား မချဘူးသေးပါဘူးချဘူးဗျာ တခါမှတော့ပါသေးတယ်ခါမှတော့ပါသေးတယ်ဟုတ်ကလားဒီသက်ချတာရဲ့ညီဝချက်နှစ်ခုတောင်းတကာကြီးရရှင်ဖျားကျောင်းတကာလားကြောက်တကာလား ကြောက်တကားပါဗျာ ဟုတ်ကလား ကြောက်တကားပါဗျာကြောက်တကားပေါ့ အချောင်းတောင်းတကာဟုတ်ကလားဒီသူကတော့ကြောက်တကာခေါ်ဖို့မမီးသားကြောက်တကာရဲ့သူကိုဟေးတကာရေးသက်ချပြီးအမြဝေဦးမှာထင်တယ် တမဗျာ ဟောလိုက်တာပဲဒီကလည်းအမြနဲ့ဟိုကလည်းစာရုနဲ့လို့တော့စာတို့ရှမ်းတော်ကတော့စာရုကြီးကြဟင်မိုးမိတ်တမတာရူကြဘူးလားရှမ်းတော်မှာတော့စာရုနဲ့ဝေသူကလည်းငါဒီကုသိုလ်ကြောင့်လူဖြစ်ရင်သူတို့တွေလည်းငါလူဖြစ်အောင်ငါဒီကုသိုလ်ကြောင့်နတ်ဖြစ်ခဲ့ရင်ဂျင်းတို့လည်းနတ်ဖြစ်စီရမယ်အဲ့ဒီရည်ရွယ်ချက်နဲ့ဝေရရမ်းမအောင်နဲ့ဟုတ်နော်အမျှဆိုတာကိုယ်နဲ့ဓာတ်တူမျှလိုက်တာပြောတာလေ တမဗျာ ဟုတ်နော်ကိုယ်နဲ့ဓာတ်တူမျှလိုက်တာကိုအမျှလို့ပြောတာပြောကြတဲ့ကအမျှလို့ပြောထားတာဟုတ်နော်ကိုယ်နဲ့ဓာတ်တူမျှရမှာတို့ပါလားတခါယူစီတော့ရှိမလားဟိုခိုင်ကူခိုင်ဆက်တစ်ပင်များဆိုင် ရှိပါတယ်ဗျာရှိပါတယ် ဟုတ်နော်ဒီလေစီရနာကူဆက် တမ ဒီကဗိမာန်ခံလုပ်တဲ့စေတနာကိုဟိုကသာရုခေါ်ယုံလေးနဲ့စေတနာဘူးဆက်ဟုတ်ကလားဗျာ ဟုတ်ပါဗျာ အဲ့ဒါအချောင်ရတာမဟုတ်ဘူးလား ဒီနားမှာဗျာဒီနေ့ကတော့ ဟုတ်ကလားဒါဒီချောင်းလို့ညလို့လိုက်လာတာပေါ့ဟင် မချောင်ပါဘူးဗျာ ဒီမချောင်းဘူးလေဟိုမမီနော် တမဗျာမှန် ည ပါ လေတာတို့ခေါ်သူကလည်းဟောသူခမလုံနိုင်လိုက်တာငါတို့သူတို့သွားပြီးမလုံနိုင်ဘူးဟုတ်ဟာသူခမဗိမာန်ခံလုပ်စားဟာငါတို့သူလိုမလုံနိုင်စားဘူးဆိုဝုံမြောက်ဝုံသားနဲ့တာတို့ခေါ်ရမှာဟင် တမဗျာ ဝုံမြောက်ဝုံသားခေါ်ရလားမျက်နှာလိုလေးပြခေါ်ရလားကွာ ဟုတ်ပါဗျာ ခေါ်မှာပါရှိသေးတယ်အရင်ကခေါ်ခဲ့တာလေ အများအော်လို့အော်လား တခါကြီးမိလာမဟုတ်ဘူးမိုးမိတ်တွေမိတခါကြီးမိလာမဟုတ်ဘူးမိုးမိတ်တွေမိလာဟင်ဘယ်လိုမိုးမိတ်တွေမမီနော် နားမရရတယ် အမြဝေဒတာတို့ခေါ်တာလေသူထိုးဝိဇ္ဇာညင်ဖြစ်ပါစေနော် တမဗျာ ပြီးတော့တခါကြီးကရေးစဲချပြီးရင်တို့ဘာတော့ညအမြဝေတာနော်ဝေတာမဟုတ်ဘူးဒါလည်းတာဝန်တစ်ခုပဲတာဝန်တစ်ခုနဲ့ဝေခုနရေးစဲချတာလည်းနှစ်ခုထင်တယ်နော် တမဗျာ အမြဝေတာလည်းနှစ်ခုနော်ဘာဖြစ်လို့တို့ကိုလိုမလုံနိုင်သူတွေဟုတ်တို့မမြင်အပ်တဲ့နေရာတွေကမရှိနိုင်ဘူးလား ရှိပါဗျာ သူတို့လိုလုံနိုင်ဘူးသူတို့လိုလုံနိုင်ဘူးဟုတ်နော် တမဗျာ ဟင်တို့မြင်အပ်တဲ့နေရာမှာဟောဘူတယုံနဲ့ရှိတော်လည်းပဲကိုလိုမအားလို့မလုံနိုင်တာဒီအများကြီးပဲ တမဗျာ ဟုတ်နော် တမဗျာ မအားလို့မလုံနိုင်တာမပြည့်စုံလို့မလုံနိုင်တာဒီအများကြီးကြ တမဗျာ အဲ့ဒါဒီကိုလိုရပါစီတော့ဆိုတဲ့စေရနာနဲ့ဝေဒနာပတ်တိနံပါတ်2ကတက်ပြီးယူတာနော် တမဗျာ အမှုဖြစ်ရင်တက်ပြီးပါရမှာဘူး တမဗျာ ဟုတ်နော် တမဗျာ တက်ပြီးဖရာကအလောင်းတော်ကဟိုတို့လူစီဘဝဒီလိုပဲမျှဝေခဲ့တာလေဒါမှမဟုတ်ဘောရီပင်နဲ့ရှုပင်ကြတော့မာနနဲ့လူကြတာမဟုတ်ဘူးလား တမဗျာ လူတော့အဲ့ဒီမှာတက်ပြီးယူရတာလေ တမဗျာ ဟုတ်တယ်နော် ဒီပါဗျာတမဗျာ ဒါတော့ခင်ဗျားတို့ကလုံးဒီပြီးသားတွေလေ တမဗျာ ဟင်ဟိုဘောရီဒီမှာသူပိုင်နဲ့ငါပိုင်နဲ့ညင်ပွားကြတာမဟုတ်ဘူးလားတိုက်ကြခိုက်ကြတာမဟုတ်ဘူးလား တမဗျာ အဲ့ဒီချိန်မှာဟိုမန္တမင်းကနေပြီးတော့
ngã đất thì khó thì nó cả xin được ngã đất thì bà bé rồi xin được nhà nạp thì thâu thà đấy cũng nó hốt bà đấy này thế đó cái nhà cái đất thì giá bà tôi phải ra xin à nguyên lù rồi ngã tao mang ra này một quá tôi rồi ngã cái lù đấy khó thì mi chỉ bỏ cụ ngã chỉ sẽ cha cái đấy ngã mi cụ đất thì biểu mấy số rồi đất thì biểu ta không đó không phải mà cái đó cô rồi mua phết cái thành long ông lu thì nhà vui là tất thì tôi chân lu không cả là tôi phải ra thì mà bông nó đuôi bà đi mà thì lu cái YouTube đó học đi ra đi thì lu học chỉ đi bùn mi phát đã lu khó đấy bùn mi phát đã một ra lu khó đấy cái đó body business chụp lên nó ngà bông mà năn này tại đông ngà mi cũng tất thì chụp thà cái đi bông cái new này thì lu lâu thà ra đi cái gìအဲ့ဒါတက်ပြူထားတဲ့ဟာဗျအဲ့တော့တို့ကအမျှဝေတာကကိုလိုသူများရဖို့နံပါတ်1ဒါပြီးကိုအမှုပေါ်လို့ရှိရင်တက်တည်ရဖို့နံပါတ်2ဒါနဲ့အမျှဝေတာနော်ပုတ်ကလားဝေနိုင်ပါမလားဝေနိုင်ပါကြောက်တကားကြီးရဲ့ဟင်ကြောက်တော့တကားဟုတ်ပါဟင်အဲ့တော့ရည်သိချတော့လည်းတောင်းတစ်ခုထားယူရမှာဒီမှာကြတော့ခုနတူပြောသလိုဟိုပေါ်လာလိုက်ပြကြလိုက်ဖြစ်ထင်တယ်နော်ဖြစ်ပြနေအောင်တာကနံပါတ်1ခုနတူပြောတဲ့နှစ်ခုကတစ်ခုရှိသွားပြီနော်တမဗျာဟင်နံပါတ်2ကမြေကြီးကိုသွားပြီးဒီကအပြင်ထွက်ရင်လောင်းအောင်ပါနော်တမမြေကိုသွားလောက်ဒီနေရာမှာငါလာပြီးတော့ကုသိုလ်ဒါနပြုတ်ပါတယ်တင်သိပါစီသားတို့ဟောဒီမြေကိုလောင်းခဲ့ရအောင်မှာညီတက်ပြရအောင်တမဗျာဟုတ်နော်တမဒီအဲ့တော့တို့ဟိုခုဘဝပဲဆိုပါတော့ကွယ်အန်ဒီရဲ့တခုခုတွေးခဲ့လို့ရှိရင်ဒီလိုနာအာရုံပြုပါတယ်အကျုံတို့ဘယ်နေရာကိုအရှင်ဘုရားတို့ကပါမာပရန်ကူပါဗျာမာပရန်ကူမှာကျုံတို့ကျောင်းဆောက်လှူခဲ့ပါတယ်အဲ့ဒီတော့ကကျုံတို့ရည်တဲ့တင်ကောင်းပေါ်မှာချခဲ့ပါတယ်တင်ကျုံတို့ဖြစ်နေတာကိုတိပါစီဆိုရင်သူတို့ကတက်တည်လိုက်ရတာတင်ပါဗျာတောင်ဒီကိုရည်သက်ချတာနံပါတ်1နံပါတ်2ကမြေကြီးပေါ်သွားချရအောင်မှာဟုတ်ကလားတမဗျာတို့လူပြောချတာလားဘန်းဆိုလောင်းတာဘန်းဆိုလောင်းတာလားဗျာဘုံမိတ်ကြီးတွေကတော့ဘယ်လိုရန်ကနေပိတ်တာလောက်ကြတော့ဟုတ်ကလားဒီတက်ဒီမပြူခဲ့ဘူးလားမပြူခဲ့ဘူးပါဗျာဟုတ်ကလားအဲ့တော့အမှုပေါ်တော့အဲ့ဒီညီဆောင်ကလိုက်မယ်လားလိုက်တော့ဗျာမလိုက်တော့မမီနော်မမီပါဗျာချာနေကြမှုချာနေကဲတို့သူကလာဝါလုံးရကုန်းလုံးလိုက်ဆိုခင်ဗျားတို့ညီတဲ့ဘက်တို့ဘာလို့တာငါလူလိုက်တော့မှာတမဗျာအဲကြောင့်ဖြစ်နေတမဗျာ